ရှားသားဆုံးရုပ်သံလိုက်များကိုအချိန်နီယာမြင့်ကြည့်ရှုနိုင်မယ်။Canal Plus App ဖုန်းနံပါတ်သုံးမဟုတ်ဘောက်ချကုတ်ဖြင့်အလွယ်တကူဝင်ရောက်သုံးပြနိုင်ခြင်း၊စိတ်လုံရှားပွေအားစားစစ်စစ်များကိုတိုက်ရိုက်ကြည့်ရှုနိုင်ခြင်း၊ကြီးရှုနေသောစစ်စစ်များကိုခဏရထားနိုင်ခြင်း၊လိုအပ်သလိုနောက်ပြန်ရင့်ကြည့်ရှုနိုင်ခြင်း စားတဲ့လုံဆောင်ချက်များနဲ့တူလူကြိုက်များသောစီစဉ်များကို VOD ကိုထည့်သွင်းပေးထားပါရယ်မိမိကြိုက်တဲ့တရားစီစဉ်များကိုလည်း download ချသိမ်းဆည်းထားနိုင်မှာဖြစ်ပါရယ်ဒါအပြင်မိသားစုဝင်တူးချင်းစီတို့ကကိုယ်ပိုင် profile နဲ့အသုံးပြုနိုင်မှာဖြစ်ပြီးအင်တာနက် data ကိုတသက်သက်သာနဲ့ရွေးချယ်အသုံးပြုနိုင်မဲ့လုံဆောင်ချက်အသစ်များပါထည့်သွင်းပေးထားတာမို့ Canal Plus App ကိုအခုပဲရှားယူသုံးပြလိုက်တော့နော်